ဝမ်းချမ်းတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီဘက်မှာတော့ဆရာမကစီချိုယောဂရှင်တွေအတွက်အကျိုးရှိမဲ့ဆေးဘက်ဝင်ဟင်းလျာတွေအကြောင်းကိုဝေမျှပေးသွားမှာဖြစ်ပါတယ်။ဆရာမကတော့ဒေါ်ဝင်းမမပါ။တိုင်းဆေးပညာရှင်တူဖြစ်ပါတယ်ရှင်။စီချိုယောဂရှင်နေ့စဉ်စသောက်တဲ့အစားအစာတွေမှာကိမုံယောဂထိတ်ဆုံးအားပါဝင်ပါတယ်။စီချိုယောဂအတွက်ကိမုံယောဂကိုအသုံးပြုတဲ့အခါကိမုံယောဂကိုရောကိမုံအသီးကိုပါဟင်းလျာအဖြစ်ချက်ပြုတ်စားသုံးပေးနိုင်ပါတယ်။ဒါအပြင်ကိမုံအမြင့်အချောက်ကိုလည်းအမှုန့်ပြုလုပ်ပြီးတော့စီချိုစီပေါ်ဆက်ရမှာအသုံးပြုနိုင်ပါတယ်ရှင်။စီချိုယောဂအတွက်နောက်ထပ်ချက်ပြုတ်စားသောက်တဲ့ဟင်းလျာတစ်ခုကတော့ရဲရွရွနဲ့ဒန်းသလွန်ယောဂကိုနှစ်မျိုးပေါင်းပြီးတော့ချက်ပြုတ်စားသောက်တာဖြစ်ပါတယ်။ရွရွရွနဲ့ဒန်းသလွန်ရွက်ကိုစီချိုယောဂအတွက်ချက်ပြုတ်စားတော့တဲ့အခါတစ်မျိုးချင်းချက်ပြုတ်စားတော့တာတန်းနှစ်မျိုးပေါင်းပြီးတော့ချက်ပြုတ်စားတော့တာကစီချိုယောဂအတွက်ပိုပြီးတော့အကျိုးရှိပါတယ်။ရွရွရွနဲ့ဒန်းသလွန်ရွက်ကိုနှစ်မျိုးပေါင်းပြီးတော့ချက်စားတဲ့အခါစီချိုယောဂအပြင်သွေးတို့ယောဂ၊လေဖြတ်လေငန်းယောဂနဲ့အုံနောက်သွေးကြောယောဂတို့တပါအကျိုးရှိပါတယ်ရှင်။စီချိုယောဂဝေဒနာခြင်းများအတွက်အသားအင်းတွေချက်ပြုတ်တဲ့အခါမှာခြင်းနဲ့နှွေးကိုပုံမှန်ထက်ပိုပြီးတော့ထည့်ပေးသင့်ပါတယ်။ခြင်းဝန်စားသုံးပေးခြင်းအပြင်သွေးတွင်းကိုလက်စထရောကိုကျစေပြီးတော့သွေးကိုတန့်စေပါတယ်။အဲဒါကြောင့်မို့စီးကျို့သမားတွေကြုံတွေ့ရတတ်တဲ့နှလုံးသွေးကြောခြင်းယောဂါနဲ့သွေးကြောပိတ်တဲ့အန္တရာယ်တွေကနေကာကွယ်ပေးနိုင်တာဖြစ်ပါတယ်။ဆနွေးရလည်းသွေးတွင်းစကြာဓာတ်ကိုကျစေနိုင်ပါတယ်။ဒါအပြင်အနာကျက်ကိုမြန်စေနိုင်ပြီးတော့မန်းကိုကျေစေနိုင်တဲ့အတွက်စီးကျို့ယောဂါရှင်တွေကြုံတွေ့ရတဲ့အရေပြားရရန်ခြင်းနဲ့အနာပေါက်ခြင်းတို့အတွက်အကျိုးရှိစေပါတယ်။နောက်ဆုံးတစ်ခုအနေနဲ့အုတ်ရှိရွက်ကိုလည်းစီးကျို့ယောဂါအတွက်ဟင်းလျာဖြစ်ချက်ပြုတ်စားတော့ပေးနိုင်ပါတယ်။အုတ်ချီရနုနုလေးတွေကိုအတုံးအမြုပ်ဖြင့်ပြုလုပ်ပြီးတော့စားပေးလို့ရတယ်လို့ခြေရင်ဟင်းထဲမှာလည်းခတ်ပြီးတော့စားတော့ပေးနိုင်ပါတယ်။စီချိုရန်တက်နေခဲ့လို့ရှိရင်လည်းအုတ်ချီရမနုမရင်၅ချက်သားလောက်ကိုရေ1လီတာနဲ့၃ပုံတစ်ပုံကျူပြီးတော့တောက်ပေးနိုင်ပါတယ်။ဒါပေမဲ့နေ့စဉ်အသုံးပြုလို့ရတဲ့ဆေးပြုတ်ရည်မျိုးတော့မဟုတ်ပါဘူးနော်။ဒါတို့ဘက်မှာလည်းစီချိုယောဂအတွက်အသုံးဝင်လို့နဲ့ကြဲဟင်းကားလေးကြောင့်ဆက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်။ဝမ်းချမ်းတဲ့ပရိသတ်များအားလုံးယောဂဗျာတွေကျင့်ဝေးပြီးတော့ကာယပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါသေးရှင်။ခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘုဒ္ဓလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။